အားလုံးမင်္ဂလာပါတီဗီပါတီဗီကတော့ဒီဗီဒီယိုလေးမှာသူစိတ်ဓာတ်ကြတိုင်းဖတ်ဖို့ရဲ့အပိုင်းလေးကိုဖတ်ပြပေးတော့မှာဖြစ်ပါတယ်ရှင်။နားဆင်ခံစားပေးကြပါအောင်ရှင်။အာလူရဲ့ချက်ဥရဲ့ကော်ဖီဆေးရဲ့တခါတုန်းကတားဖားနှစ်ယောက်ရှိတဲ့တနေ့မှာတော့တမီးဖြစ်သူကသူ့ဘဝဟာဆိုးရွားလာကြောင်းအခက်ခဲတစ်ခုပြီးတိုင်းနောက်တစ်ခုကရှိနေတဲ့ကြောင်းညင်ညူပါတယ်။အများတန်းရုန်းကန်နေရတာကိုလည်းစိတ်ကုန်လှပြီးဖြစ်ကြောင်းပြောဆိုပါတယ်။စဖုံမုံအလုပ်ကိုလုပ်ခိုင်းနေတဲ့အဖေဖြစ်သူကတနေ့တော့သူ့တမီးကိုမိဖို့ကြောင့်တည်းခေါ်ဆောင်တော့ပါတယ်။ထို့နောက်ရင်းနှွေးအိုးသုံးအိုးကိုအပူချိန်မြင့်မြင့်နဲ့စတင်လိုက်ပါတယ်။ရင်းနှွေးတွေစပြီးစူးပွက်လာတာနဲ့တပြိုင်နက်ပထမအိုးတွေကိုအာလူထည့်လိုက်ပါတယ်။ဒုတိယအိုးတွေကိုချက်ဥထည့်လိုက်ပါတယ်။တတိယအိုးတွေကိုတော့ကော်ဖီဆေးတွေထည့်လိုက်ပါတယ်။ထို့နောက်မှာတော့စကားတစ်ခုမှမပြောဘဲထိုင်ဆောင်နေပါတယ်။တမီဖြစ်သူကဖခင်ဖြစ်သူဘာလို့နေမန်းကိုနားမလည်နိုင်စွာနဲ့တီးခန့်စောင့်ကြည့်နေရပါတယ်။မိနစ်20ခန့်ကြာမှာတော့ဖခင်ဖြစ်သူကမိဖို့ကိုပိတ်လိုက်ပါတယ်။ထို့နောက်အာလူးတွေကိုထုတ်ပြီးပကံလုံးတစ်လုံးနဲ့ထည့်ပါတယ်။ကျက်ဥကိုထုတ်ပြီးနောက်ထပ်ပကံလုံးတစ်ခုနဲ့ထည့်ပါတယ်။ကော်ဖီကိုတော့ခွက်တစ်ခုနဲ့ထည့်ထားလိုက်ပါတယ်။ထို့နောက်သူ့တမီးကိုတမီးပါမြင်လဲလို့မိပါတယ်။တမီးဖြစ်သူကလည်းအာလူးရဲ့ကျက်ဥရဲ့ကော်ဖီရဲ့လေးအဖေရဲ့လို့ပြန်ဖြေပါတယ်။ဖခင်ဖြစ်သူကတိတိချာချာကြည့်ပါအောင်တမီးရဲ့အာလူးကိုထိကြည့်ပါအောင်လို့ပြောလိုက်ပါတယ်။တမီးဖြစ်သူကလည်းအာလူးကိုထိကြည့်ပြီးနောက်အာလူးကပြော့ဤနေတာကိုသတိထားမိလိုက်ပါတယ်။ထို့နောက်ဖခင်ဖြစ်သူကကျက်ဥကိုယူပြီးခွဲကြည့်ခိုင်းလိုက်ပါတယ်။ကျက်ဥကတော့အကျက်လွန်ပြီးအထဲမှာမာနေပါတယ်။ထို့နောက်ကော်ဖီကိုတငုံလောက်တောက်ပြီးမြည်ခိုင်းလိုက်ပါတယ်။ကော်ဖီရဲ့မွေရနံကြောင့်တမီးဖြစ်သူပြုံးသွားပါတယ်။ဒါပေမဲ့ဘာကိုဆိုလိုချင်မှန်းသဘောမပေါက်သေးပါဘူး။ဒါကြောင့်အဖေဘာကိုဆိုလိုချင်တာလဲဟင်လို့မေးလိုက်ပါတယ်။ထို့နောက်မှာတော့ဖခင်ဖြစ်သူကရှင်းပြပါတယ်။အာလူးရဲ့၊ကျက်ဥရဲ့၊ကော်ဖီရဲ့ဟာတူညီရဲ့အပူချိန်ကိုကြုံတွေ့ခဲ့ရတာပါ။ဒါပေမဲ့သူတို့ရဲ့တုံ့ပြန်မှုတွေကတော့တစ်ခုနဲ့တစ်ခုမတူပါဘူး။အာလူးကအစကတော့မာကျောတဲ့တတန်ကိုစောင့်ပါတယ်။ဒါပေမဲ့စူပွက်နေတဲ့ရည်နှီးပူနဲ့တွေ့တဲ့အခါမှာတော့ပျော့ပြောင်းသွားပါတယ်။ကျက်ဥကတော့ကွဲလွယ်တဲ့တဒံကိုဆောင်ပါတယ်။ဒါပေမဲ့စူပွက်နေတဲ့ရင်းနှွေးပူနဲ့အကြာကြီးတွေ့တဲ့အခါမှာတော့အထဲကအရေးတွေဟာမကြောလာပါတယ်။ဒါပေမဲ့ကော်ဖီဆေးကတော့ထူကြပါတယ်။စူပွက်နေတဲ့ရင်းနှွေးပူနဲ့ထိပြီးတဲ့အခါမှာသူကရင်းနှွေးကိုအချားပုံမကောင်းမွန်တဲ့အရာတစ်ခုအဖြစ်ပြောင်းလဲလိုက်ပါတယ်။သမီးကရောဘယ်ဟာနဲ့တူပါသလဲ။ဘဝမှာအခက်အခဲတွေနဲ့တွေ့တဲ့အခါဘယ်လိုတုံ့ပြန်လေးရှိပါသလဲ။အာလူးလိုလား၊ကျက်ဥလိုလား၊ကော်ဖီဆေးလိုလား။ကျွန်တော်တို့တွေအလုံးဘဝမှာအခက်အခဲတွေကြုံတွေ့ရပါတယ်ဘလို့ကြုံတွေ့လဲဆိုတာအပေါ်မူတည်ပြီးကျွန်တော်တို့ရဲ့အောင်မြင်မှုတွေကွာခြားတော့ကြပါတယ်တင်းဘဝမှာလည်းအခက်အခဲတွေကြုံတိုင်းစိတ်အားမငယ်ပါနဲ့ကော်ဖီဆေးလေးလိုပြပေါ်လာတဲ့အခက်အခဲတွေကိုကောင်းမွန်တဲ့အရာတစ်ခုအဖြစ်ပြောင်းလဲလိုက်ပါစိတ်ညစ်စရာတစ်ခုကိုထက်ခါထက်ခါမစဉ်းစားပါနဲ့တခါတုန်းကဟောပြောဝဲတစ်ခုမှာပညာရှိဟောပြောသူတစ်ယောက်ကအယံရေရတဲ့ဟာသတစ်ခုကိုပြောလိုက်ပါတယ်လူတွေကလည်းဝလုံးကွဲရေကြပါတော့တယ်မကြခင်မှာပဲတူညီတဲ့ထိုဟာတာကိုပဲနောက်တစ်ချိန်ပြပြလိုက်ပါတယ်ဒီတစ်ချိန်မှာတော့လူနည်းနည်းပဲရည်ပါတော့တယ်တအောင်းလောက်နေတော့နောက်ထပ်တစ်ချိန်ထိုဟာတာကိုပဲပြန်ပြောပါတယ်ဒီတစ်ချိန်မှာတော့ဘသူမှရင်မဲ့သူမရှိတော့ပါဘူးထိုခါကျမှသူကပြုံးပြီးပြောပါတယ်ဟာတာတစ်ခုတည်းကိုတစ်ခါတစ်ခါခင်ဗျားတို့မြည်ကြဘူးမဟုတ်လားအဲ့ဒါဆိုဘာလို့ခင်ဗျားတို့အလုံးအကြောင်းအရာတစ်ခုတည်းကြောင့်ပဲခဏခဏဝန်းနေနေကြတာလဲဘဝမှာဝမ်းသာစရာရှိမယ်ဝမ်းနေစရာရှိမယ်ဘာတွေပဲဖြစ်နေပါစေဘယ်ရာမှမတည်မြဲပါဘူးဟာသာတစ်ခုကိုတစ်ခါတစ်ခါမရရသလိုဆင်းရဲစရာတစ်ခုကိုလည်းတစ်ခါတစ်ခါမတွေ့ပါနဲ့စတီဗ်ဂျော့ဘ်စ်ရဲ့နာမည်ကျော်မင်္ဂလာတခါတလေမှာလောကကြီးကတင်ကိုအုပ်ခဲနဲ့ပေါက်လိမ့်မယ်ဒါပေမဲ့တင်းရဲ့ယုံကြည်ချက်တွေပျောက်မတော့ပါစေနဲ့တင်တခုခုကိုတော့ယုံနေမှဖြစ်မယ်။တင့်ကိုတင်တင့်ယုံကြည်ချက်တင့်ဘဝတင့်ကကြမှာပါပဲဖြစ်ဖြစ်တင့်မှာယုံကြည်ချက်တခုရှိနေဖို့လိုတယ်။ကျွန်တော်တို့ဘဝလုံးကျွန်တော်ကိုရှေ့ဆက်လျှောက်စေခဲ့တဲ့အရာကတော့ကျွန်တော်ချစ်မြတ်နိုးတာကိုလောက်ကင်ခဲ့ခြင်းပါပဲ။တင့်ကြိုက်နှစ်သက်တာကိုတင်ရှာဝေဖို့လိုပါတယ်။တင်နေရမယ့်အချိန်ကအကန့်အသတ်ရှိပါတယ်။အခြားလူတယောက်ရဲ့ဘဝထဲမှာဟန်ဆောင်ပြီးမနေပါနဲ့အခြားသူတွေသတ်မှတ်ထားတဲ့ boundary ထဲမှာပိတ်မိမနေပါစေနဲ့အခြားသူတွေရဲ့အမြင်တွေကြောင့်သင်စိတ်တက်မညှို့နှံပါစေနဲ့အရေးကြီးဆုံးကတော့သင်ချစ်မြတ်နိုးတဲ့အရာကိုရယူဖို့တတိရှိပါစေအခြားအရာတွေအလုံးကသင်ချစ်မြတ်နိုးတဲ့အရာနဲ့ရှင်ရင်အမြဲတမ်းဒုတိယပဲဖြစ်ပါစေ Steve Jobs CEO of Apple Computer and Pixar 2023အထပ်ပါစကားကတော့ Stanford University မှာ Steve Jobs ပြောခဲ့တာကိုကောက်နှုတ်ထားတာဖြစ်ပါတယ်။ဒီခေတ်ထဲမှာ Apple product တွေဖြစ်တဲ့ MacBook,
iPad, iPhone စတာတွေကိုလူတိုင်းသိနေပါပြီ။လူတိုင်းလိုချင်တဲ့ပစ္စည်းတစ်ခုတောင်ဖြစ်နေပါပြီ။ ဒီလောက်အောင်မြင်တဲ့ကုမ္ပဏီကြီးကိုတီထောင်ခဲ့တဲ့စတီးဗ်ဂျော့ဆန်မိန်ကွန်းကိုအမှတ်မထင်ကျွန်တော်ဖတ်မိခဲ့ပါတယ်။အရင်ကောင်းကောင်းလို့ဖတ်ပြီးတာနဲ့အရင်ကထက်စိတ်သက်အင်အားတွေပိုရရှိခဲ့ပါတယ်။အောက်မှာတော့2009ခုနှစ်ဇွန်လဆနေ့ရက်နေ့မှာစတန်ဖို့ဒ်တက္ကသိုလ်မှာစတီးဗ်ဂျော့ပြောခဲ့တဲ့နာမည်ကျော်မိန်ကွန်းကိုစီလျော်အောင်ဘာသာပြန်ပြီးဖော်ပြပေးလိုက်ပါတယ်။သင်
ဒီတက်ကတူရဲ့ပွင့်နှင်းသမင်းမှာမင်ကွန်းပြောခွင့်ရပြီးခင်ဗျားတို့နဲ့တွေ့ခွင့်ရတာအရန်ကိုဂုဏ်ယူပါတယ်ကျွန်တော်ကတော့ဘယ်ကောလိပ်ကမှပွင့်မရခဲ့ပါဘူးရိုးရိုးသားသားပြောရရင်ဒီနေ့ဟာကောလိပ်နဲ့အနည်းဆက်ဆုံးရှိခဲ့ဘူးတဲ့နေပါပဲဒီနေ့ခင်ဗျားတို့ကိုကျွန်တော်ဘဝမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်၃ခုပြောပြခြင်းပါတယ်အဖြစ်အပျက်လေး၃ခုပါပဲအခြားကြီးကြီးကျယ်ကျယ်တော့မဟုတ်ပါဘူးပထမဆုံးအဖြစ်ပြက်ကတော့ဘဝရဲ့အဖြစ်ပြက်တွေကိုပြန်လည်ဆက်ဆက်ခြင်းမှာကျွန်တော် read calling မှာ6လတက်ပြီးကြောင်းကထွက်ခဲ့ရပါတယ်ဒါပေမဲ့ကျွန်တော်နောက်ထပ်18လနီးပါး college ကိုတန်ရောစေမကုန်ခဲ့ပါဘူးဒါဆိုရင်ဘာလို့ကျွန်တော် college ကထွက်ခဲ့ရပါလဲကျွန်တော်မွေးခင်ကအဖြစ်ပြက်လေးကိုအရင်ပြန်ပြောပြပါမယ်ကျွန်တော်မွေးခဲ့တဲ့အချိန်မှာကျွန်တော်အမေကငယ်ရွယ်တဲ့ကောလိပ်ကျောင်းသူလေးတယောက်ဖြစ်ခဲ့တာကြောင့်ကျွန်တော်ကိုမွေးစားမဲ့သူစီစွန့်ပစ်ခဲ့ပါတယ်ဒါပေမဲ့အမေကကျွန်တော်ကိုပညာတတ်တွေရှိကိုပဲလွှဲပြောင်းပေးခြင်းခဲ့ပါတယ်ရှိနေတယောက်နဲ့သူစနီးတို့ဟာကျွန်တော်ကိုမွေးစားဖို့စိတ်ဝင်စားခဲ့ပါတယ်တကယ်တမ်းကျွန်တော်ကိုတွေ့တဲ့အခါမှာတော့သူတို့လူကျင်တာမင်္ဂလိဖြစ်နေလို့ကျွန်တော်ကိုမမွေးစားတော့ပါဘူးမွေးစားဖို့ကလေးရှာနေကြောင်းစရင်သွင်းထားတဲ့အခုကျွန်တော်မိဘဖြစ်လာမဲ့အဖေနဲ့မိဟာညဘက်မှာဖုန်းခေါ်ဆုံမှုတစ်ခုရရှိခဲ့ပြီးကျမတို့မှာမမျှော်လင့်ထားတဲ့ယောက်ျားကလေးတစ်ယောက်ရှိနေပါတယ်။ရှင်တို့သူ့ကိုလိုချင်လားလို့အမေခံရတဲ့အချိန်မှာချက်ချင်းပဲကျွန်တော်ကိုလက်ခံခဲ့ပါတယ်။ကျွန်တော်မွေးစားအမေကဘွေရတယောက်မဟုတ်တဲ့အပြင်ကျွန်တော်မွေးစားအဖေကအထက်တန်းကျောင်းမအောင်ခဲ့တာကိုအမေအရင်ကနောက်မှသိခဲ့ပြီးစာရွက်စာတမ်းတွေကိုလက်မှတ်ထိုးပေးဖို့ညှဉ်းဆဲခဲ့ပါတယ်။နောက်ထပ်လအနေငယ်အကြာမှာတော့ကျွန်တော်မွေးစားမိပါတွေကကျွန်တော်ကိုတကယ်ကောလိပ်ပို့မယ်လို့ယုံကြည်အောင်ပြောတော့မှအမေအရင်ကလက်မှတ်ထိုးပေးခဲ့တာပါ။နောက်ထပ်18နှစ်ကြာတဲ့အချိန်မှာတော့တကယ်ပဲကျွန်တော်ကောလိပ်တက်ခွင့်ရခဲ့ပါတယ်။အတွေ့အကြုံမရှိပဲကောလိပ်ရွေးမခဲ့တာကြောင့် Stanford နီးပါးဈေးကြီးတဲ့ကောလိပ်ကိုရွေးခဲ့မိပါတယ်။လက်လောက်လက်စားရဖြစ်တဲ့ကျွန်တော်မိပါရီစုထားရလဲကျွန်တော်ကျောင်းစီအကြောင်းကုံတော့ခဲ့ပါတယ်။6လခန့်ကြာမှာတော့ကျွန်တော်ကျောင်းသာတက်နေရတာဘာအလားအလာမှမမြင်မိပါဘူး။ကျွန်တော်ဘဝမှာဘာလုပ်ချင်လဲဆိုတာကိုမသိခဲ့ပါဘူး။နောက်တစ်ခုကကျွန်တော်ဘာလုပ်ချင်လဲဆိုတာကိုသိအောင်ဒီကောလိပ်ကြီးကဘယ်လိုကူညီပေးမှာလဲဆိုတာကိုစဉ်းစားလို့မရခဲ့ပါဘူး။နောက်ပြီးကျွန်တော်မိဘနှစ်ပါးဘဝတစ်လျှောက်လုံးစူဆောင်းလာခဲ့တဲ့ပတ်စံတွေကိုကျွန်တော်ကဖြုတ်နေခဲ့တယ်လေ။ဒါနဲ့ကျွန်တော်လည်းကောလိပ်ကနေထွက်ရင်အယားအယားချုံးဝေတော့မယ်လို့ယူဆပြီးကြောင်းထွက်ခဲ့ပါတယ်။အဲ့ဒီအချိန်တုန်းကကျွန်တော်အရန်ကိုကြောက်နေခဲ့ပါတယ်။ဒါပေမဲ့အခုနေကျွန်တော်အတိတ်ကိုပြန်ကြည့်ရင်အဲ့ဒီဆုံးဖြတ်ချက်ဟာကျွန်တော်ဘဝမှာချခဲ့တဲ့အကောင်းဆုံးဆုံးဖြတ်ချက်တွေကတစ်ခုဖြစ်ခဲ့ပါတယ်။ကျွန်တော်အဲ့လိုထွက်လိုက်ရတဲ့အချိန်မှာကျွန်တော်စိတ်ဝင်စားပြီးမဲ့လည်းမတက်မဖြစ်တက်နေခဲ့ရတဲ့အတန်းတွေကိုမတက်လဲဘာမှမဖြစ်တော့ပါဘူး။ဒါပေမဲ့ကျွန်တော်စိတ်ဝင်စားတဲ့ college ထဲကအတန်းတွေကိုစတင်ပြီးတက်ခဲ့ပါတယ်။စာကျွင်းကောလိပ်ကထွက်ပြီးမယ်ထိုကဲ့သို့သောကျောင်းသားများအတွက်တက်ခွင့်ရှိရတဲ့အတန်းတချို့အမေရိကန်ပညာရေးစနစ်မှာရှိပါတယ်။အရာအလုံးချုံးမိခဲ့တာတော့မဟုတ်ပါဘူး။ကျွန်တော်ကကောလိပ်ကထွက်ထားတာမို့ကျွန်တော်နေဖို့အခန်းမရှိပါဘူး။ဒါကြောင့်တငယ်ချင်းတွေရဲ့အခန်းမှာကျမ်းမြင့်ပေါ်လိုက်အင်္ဂလိပ်ရှိပါတယ်။ကုတ်ဘူးခွန်တွေကိုကောက်ပြီးစက်ရုံကိုပြန်အပ်ကစားတော့ကိုပတ်ဆိုင်ရှာခဲ့ပါတယ်။အပတ်စဉ်တနင်္ဂနွေနေ့တိုင်းအစားအသောက်ကောင်းစားရဖို့ခုနှစ်မိုင်ရှိတဲ့ခရီးကိုလမ်းလျှောက်သွားပြီးဟာရာခရစ္စနာဖရာကျောင်းကိုတွားခဲ့ပါတယ်။အဲ့ဒီလိုတွားခဲ့ရတာကိုကျွန်တော်ကိုယ်တိုင်လည်းနှစ်သက်ခဲ့ပါတယ်။ကျွန်တော်ရဲ့စူဆန်းစိတ်တွေနောက်ကိုလိုက်ရင်ကျွန်တော်ကြုံတွေ့ရတဲ့အရာတွေကနောက်တစ်ချိန်မှာတော့အဖိုးဖြတ်လို့မရတဲ့အရာတွေဖြစ်လာခဲ့ပါတယ်။ဥပမာတစ်ခုလောက်ကျွန်တော်ပြောပြပါရစေ။အဲ့ဒီအချိန်တုန်းက Reed College ဟာလယင်းနဲ့ပတ်သက်ပြီးသင်ကြားတဲ့နေရာမှာနိုင်ငံတစ်ခုလုံးမှာထိတ်တန့်ဆင်ရှိပါတယ်။ကျောင်းထဲကဘလူးပိုစတာကိုပဲကြည့်လိုက်ကြည့်လိုက်ဘလူးစာတမ်းကိုပဲကြည့်လိုက်ကြည့်လိုက်လယင်းအလုံးဟာလှပနေပါတယ်။ကျွန်တော်ကောလိပ်ကထွက်ခဲ့ပြီးပုံမှန်သင်တန်းတွေမတက်ရတော့တာကြောင့်ကျွန်တော်အဲ့ဒီလရေအလှအပရင်းနီးသင်တန်းကိုတက်ဖို့ဆုံးဖြတ်ခဲ့ပါတယ်။ကျွန်တော် Serif နဲ့ San Serif တို့လို Font Family တွေကိုသင်ယူခဲ့ပါတယ်။ဒါအပြင်စက်လုံးတွေတစ်လုံးနဲ့တစ်လုံးပေါင်းဆက်ရမှာဂျားထဲမှာထားတဲ့နေရာလွတ်တွေအကြောင်းစက်လုံးတွေဖွဲ့စည်းထားတာတွေကိုဘယ်လိုကြည့်ကောင်းအောင်လုပ်ရမယ်ဆိုတဲ့အကြောင်းတွေလေ့လာခဲ့ပါတယ်။အဲ့ဒါတွေကအရန်ကိုလှပပါတယ်။တိတ်ပန်နီးနဲ့တိုင်းတာလို့မရတဲ့လှပမှုမျိုးနဲ့လှပပါတယ်။ကျွန်တော်အရန်ကိုသဘောကျခဲ့ပါတယ်။
အဲ့ဒီလေးလာရတာကအဲ့ဒီအချိန်တုန်းကကျွန်တော်ဘဝမှာလက်တွေတစ်ခါမှအသုံးမဝင်ခဲ့ပါဘူး။ဒါပေမဲ့နောက်ဆယ်နှစ်ကြာတဲ့အခါကျွန်တော်တို့ပထမဦးဆုံး Macintosh computer ကိုစတင်ဒီဇိုင်းရေးဆွဲတဲ့အချိန်မှာတော့အဲ့ဒီလေးလာမှုတွေကကျွန်တော်ကောင်တဲကိုအစီအစီပြန်ဝင်လာပါတယ်။ပြီးတော့အဲ့ဒီຢာတွေကိုကျွန်တော် Mac တီထွင်တဲ့နေရာမှာတုံးခဲ့ပါတယ်။အဲ့ဒီတုန်းကကျွန်တော်တို့တီထွင်တဲ့ computer ကစာရေးသားရမှာအလားပါဆုံး computer ဖြစ်ခဲ့ပါတယ်။ကျွန်တော်သားအကြောင်းတုန်းကအဲ့ဒီလက်ရေးသင်တန်းလေးမတက်ခဲ့ရင် Mac မှာဒီလောက်လှပတဲ့စာရေးသားရဲ့စနစ်ပါလာမှာမဟုတ်ပါဘူး။ကျွန်တော်သား college ကမထွက်ခဲ့ရင်အဲ့ဒီလက်ရည်အလှသင်တန်းကိုကျွန်တော်တက်ဖြစ်ခံမှာမဟုတ်ပါဘူးပြီးတော့ကွန်ပျူတာတွေမှာအခုလိုလှပတဲ့စလုံးပုံစံတွေလည်းရှိလာဖို့လွယ်မှာမဟုတ်ပါဘူးခမည်းအနေနဲ့အနာဂတ်ကိုမျှော်နေတဲ့အချိန်မှာခမည်းဘဝရဲ့အစိတ်ပိုင်းတွေကိုဆက်ဖို့လွယ်ကူမှာမဟုတ်ပါဘူးတကယ်ခမည်းဘဝရဲ့အစိတ်ပိုင်းတွေကိုဆက်လို့ရတဲ့အချိန်ကခမည်းဘဝကိုနောက်ပြန်လှည့်ကြည့်တဲ့အချိန်ပါပဲကျွန်တော်ငငယ်တုန်းကကျွန်တော်လုပ်နေတဲ့အရာတွေကိုဆက်ဆက်ကြည့်လို့မရခဲ့ပါဘူး။ဒါပေမဲ့စနစ်အကြနောက်ပြန်လှည့်ပြီးကြည့်တဲ့အချိန်မှာတော့ကျွန်တော်လုပ်ခဲ့တဲ့အသေးအဖွဲအရာလေးတွေရဲ့ဆက်ဆက်မှုကိုတွေ့ခဲ့ရပါတယ်။ဒါကြောင့်ခမည်းဘဝမှာလည်းခမည်းလုပ်နေတဲ့အရာလေးတွေဟာတနေ့တနေ့ခမည်းဘဝထဲမှာအသုံးဝင်လာနိုင်မယ်လို့ယုံကြည်ဖို့လိုပါတယ်။ကံတရားဘဝဘာပဲဖြစ်ဖြစ်ပေါ့ယုံကြည်ခြင်းကြောင့်ကျွန်တော်ဘဝမြင့်တက်ခဲ့ရပါအဲ့ဒီယုံကြည်ခြင်းကပဲကျွန်တော်ဘဝကိုပြောင်းလဲစေခဲ့တာပါအဲ့ဒီယုံကြည်ချက်ကကျွန်တော်ကိုတစ်ခါမှစိတ်မပြတ်စေခဲ့ပါဘူးဒုတိယပြောချင်တာကတော့ချစ်မြတ်လို့ခြင်းနဲ့ဆုံးရှုံးမှုအကြောင်းပါကျွန်တော်ကတကယ်ကံကောင်းခဲ့ပါတယ်ကျွန်တော်ငယ်ရွယ်စဉ်မှာပဲကျွန်တော်ဘာကိုနှစ်သက်မြင်လို့ရဆိုတာကိုသိခဲ့ပါတယ်အသက်20အရွယ်မှာwolf နဲ့ကျွန်တော် apple ကိုစတီထောင်ခဲ့ပါတယ်စတီထောင်ခဲ့တဲ့နေရာကတော့ကျွန်တော်မိဘတွေရဲ့ကားကိုယ်တော်ထဲမှာပါကျွန်တော်တို့အရင်စူးစမ်းခဲ့ကြရတယ်စနစ်အတွင်းမှာ apple ဟာကားကိုယ်တော်ထဲကကျွန်တော်တို့နှစ်ယောက်ကနေဝန်ထမ်း4000ကျော်ရှိပြီးဒေါ်လာ2 billion တန်တန်ကုမ္ပဏီကြီးတစ်ခုဖြစ်လာခဲ့ပါတယ်ကျွန်တော်တို့ Macintosh ရဲ့အကောင်းဆုံးဖန်တီးမှုကိုထုတ်လုပ်ခဲ့ပါတယ်။နောက်နေ့မှာတော့ကျွန်တော်အသက်30အရွယ်ရောက်လာခဲ့ပြီးအလုပ်ထုတ်ခံခဲ့ရပါတယ်။ကိုထောင်ထားတဲ့ company ကနေကျွန်တော်ဘာလို့အလုပ်ထုတ်ခံခဲ့ရတာလဲလို့ခင်ဗျာစဉ်းစားနေပါလိမ့်မယ်။ဟုတ်ကဲ့ကျွန်တော်ပြပြပါမယ်။Apple ကစပြီးတိုးတက်ကြီးပွားလာတော့ရည်ချင်းရှိပြီးကျွန်တော်နဲ့အတူလုပ်ငန်းကိုဦးစီးနိုင်မဲ့သူတယောက်ကိုကျွန်တော်တို့ငါရင်ခက်အပ်ခဲ့ပါတယ်ပထမနှစ်မှာတော့အလုံးအစင်ပြီးခဲ့ပါတယ်နည်းနည်းအချိန်ကြာလာတော့ကျွန်တော်တို့အမြင်တွေကွဲလာပါတယ်နောက်ဆုံးတော့ဘုတ်အဖွဲ့ကသူ့ဘက်ကရက်တီခဲ့ပါတယ်ဒီလိုနဲ့အသက်30အရွယ်မှာကျွန်တော်အလုပ်ထုတ်ခံခဲ့ရပါတယ်ကျွန်တော်ဘဝတစ်လျှောက်လုံးပုံအော်ပြီးအာရုံစိုက်ခဲ့သမျှစူးစမ်းခဲ့သမျှတွေရေရှုံမြောသောသလိုပါပဲအဲ့ဒီတုန်းကခံစားချက်ကအယံကိုဆိုးရွားပါတယ်ကျွန်တော်လာအနေငယ်ကြာသည့်အထိဘာဆက်လုပ်ရမယ်မှမသိခဲ့ပါဘူးနောက်ပေါ်ထွက်လာမယ်စွန့်ဦးတီထွင်သူများရဲ့ဆရာထက်သက်မှုကိုရိုက်ချိုးလိုက်တယ်လို့ခံစားရတယ်။ကျွန်တော်စီလက်ဆင့်ကန်းကန်းခဲ့ရတဲ့တာဝန်ကိုမကြည့်ပြုံတယ်လို့ခံစားခဲ့ရတယ်။ကျွန်တော်ဒေးဗစ်ပတ်ကတ်နဲ့ဘော့ဘ်နွိုက်စ်တို့ကိုတွေ့ပြီးတောင်းပန်ခဲ့တယ်။ကျွန်တော်ဆီလီကွန်ဗယ်လီကနေတောင်ထွက်ပြေးဖို့စဉ်းစားခဲ့ပါတယ်။ဒါပေမဲ့ကျွန်တော်အတွက်အာယုံဦးလန်းစာပြန်လဲပြီးပေါ်လာခဲ့တယ်။ကျွန်တော်လုပ်ခဲ့တာတွေကိုကျွန်တော်ချစ်မြတ်နိုးတယ်ဒီလိုအလုပ်ထုတ်ခံရုံနဲ့တော့အဲ့ဒီချစ်မြတ်နိုးခြင်းတွေမပြောက်သွားခဲ့ပါဘူးဒါကြောင့်ကျွန်တော်အစအပြန်ပြီးလုပ်ဖို့ဆုံးဖြတ်ခဲ့တယ်အပတ်ကနေအလုပ်ထုတ်ခံခဲ့ရတာဟာကျွန်တော်အတွက်အကောင်းဆုံးအဖြစ်အပျက်တစ်ခုဆိုတာကိုအဲ့ဒီတုန်းကသတိမထားမိခဲ့ပါဘူးအောင်မြင်မှုရဲ့လေးလံခြင်းကိုလူသစ်တယောက်ရဲ့ပေါ်ပေါက်မှုတွေနဲ့အစားထိုးခံလိုက်ရသလိုပါပဲကျွန်တော်ဘဝရဲ့အကောင်းဆုံးတည်ထွင်နိုင်တဲ့အချိန်အပိုင်းအခြားတစ်ခုကိုရောက်ရှိစေခဲ့ပါတယ်နောက်9နှစ်အတွင်းမှာ Next လို့ခေါ်တဲ့ company တစ်ခုနဲ့ Pixar လို့ခေါ်တဲ့အခြား company တစ်ခုကိုတည်ထောင်ခဲ့ပါတယ်။အဲ့ဒီကာလအတွင်းမှာတစ်ချိန်မှာကျွန်တော်ဇနီးဖြစ်လာမယ်အယံတော်တဲ့အမျိုးသမီးတစ်ယောက်နဲ့ချစ်ကြိုက်မိခဲ့ပါတယ်။ Pixar ဟာပထမဦးဆုံး computer animation ဇာတ်လမ်းဖြစ်တဲ့ Toy Story ကိုဖန်တီးနိုင်ခဲ့ပြီးကမ္ဘာမှာအအောင်မြင်ဆုံး animation studio တစ်ခုဖြစ်လာခဲ့ပါတယ်။နောက်ကာလအနည်းငယ်အကြာမှာတော့ Apple က Next ကိုဝယ်ခဲ့ပြီးကျွန်တော်လည်း Apple ကိုပြန်ရောက်လာခဲ့ပါတယ်။ပြီးတော့ကျွန်တော်တို့ Next မှာဖန်တီးခဲ့တဲ့ဉာဏ်ပညာဟာ Apple ရဲ့အသက်ဖြစ်လာပါတယ်။အဲ့ဒီအချိန်မှာပဲကျွန်တော်ဇနီး Lori နဲ့ကျွန်တော်တာယာရဲ့မိသားစုလေးကိုတီထောင်နိုင်ခဲ့ပါတယ်တကယ်လို့ကျွန်တော်သာအပတ်ကနေအလုပ်ထုတ်မခံရရင်ဒါတွေတစ်ခုမှဖြစ်လာမှာမဟုတ်ပါဘူးဒီရဖြစ်ပျက်ကြီးကစိတ်ကားကြီးတစ်ခွက်လိုပါပဲဒါပေမဲ့လူနာအတွက်လိုအပ်ခဲ့တယ်လေတခါတလေလောကကြီးကခမည်းရဲ့ခေါင်းကိုအုတ်ခဲနဲ့ပောက်တက်တယ်ဒါပေမဲ့ယုံကြည်မှုတွေမပြောက်သွားပါစေနဲ့ကျွန်တော်ကိုဒီနေ့အထိရောက်လာအောင်
中部比给啦，这种青年路啦过，这种路开路吧，看伢嘞不忘嘛，看伢白伢有路伢啦，青年路嘞底部路吧嘞，啊，这说啦不忘了对方有缘人呀嘛，路爱的路，他到龙龙没，啊，路有缘人呀嘛嘞，路爱吧嘞，啊，路说啦，看伢也青椒椒苗苗哇，半心没一下吧，大家啊，刚从你两个，看伢青年路嘞，路过路破吧呗。မတွေ့သေးရင်ညီမနေပါနဲ့ဆက်လက်ရှာဖွေပါခမရရဲ့နှလုံးသားကတနေ့နေ့မှာခမရချစ်တာကိုတွေ့ရှိပါလိမ့်မယ်တကယ်ချစ်မြတ်နိုးရဲဆုံးတွဲလို့ပါပဲကိုတကယ်ချစ်တဲ့အလုပ်ကိုလုပ်ရင်နှစ်တွေ့ကြလေလေအချစ်တွေ့ခိုက်မြဲလေပါပဲဒါကြောင့်မတွေ့သေးသေးရင်ဆက်လက်ရှာဖွေပါကျွန်တော်တတိယပြောချင်တဲ့အကြောင်းရင်းကတည်ရင်တရားပါကျွန်တော်အသက်၁၈နှစ်အရွယ်တုန်းကဆိုယိုလေးတစ်ခုဖတ်ပူပါတယ်အဲ့ဒီဆိုယိုလေးကနေတိုင်းနေတိုင်းကိုတင့်ရဲ့နောက်ဆုံးနေ့အဖြစ်အသက်ရှင်ပါတနေ့ကျရင်တင့်တွေးတာမှန်ကန်ပါလိမ့်မယ်တဲ့ဒီဆိုယိုလေးကကျွန်တော်ဘဝပေါ်အများကြီးတက်ရောက်ခဲ့ပါတယ်အဲ့ဒီအချိန်ကလေးကလွန်ခဲ့တဲ့33နှစ်လုံးလုံးကျွန်တော်မှန်တဲ့ကိုမနေ့တိုင်းကြည့်ပြီးဒီနေ့ဟာငါနေရမယ့်နောက်ဆုံးနေ့ဆိုငါဘာလုပ်မလဲဆိုပြီးမိခဲ့ပါတယ်နောက်ဆုံးနေ့သာဆိုရင်ငါအခုလုပ်ဖို့စဉ်းစားနေတဲ့အရာကိုငါလုပ်မလားလို့မိခဲ့ပါတယ်အဖြေကနိုးဖြစ်တိုင်းကျွန်တော်သိခဲ့တာကကျွန်တော်တခုခုပြုတ်ပြင်ဖို့လိုပြီးဆိုတာပါပဲမကြခင်မှာတည်နိုင်တယ်လို့ခံယူထားခြင်းကလည်းကျွန်တော်ဘဝရဲ့အကြီးမားဆုံးဆုံးဖြတ်ချက်တွေချခဲ့ရမှာအများကြီးအသုံးဝင်ခဲ့ပါတယ်။ဘာလို့လဲဆိုတော့မျှော်လင့်ခြင်း၊မမာနအကြောက်တရားရှင့်ယွင်ခြင်းတွေအလုံးဟာတည်ခြင်းဆိုတာကိုတွေးလိုက်တာနဲ့အလုံးပြတ်ကွဲကုန်လို့ပါပဲ။ဒါတွေအလုံးပြတ်ကွဲသွားပြီးတကယ်လှုပ်ချင်တဲ့အရေးကြီးသောအရာကခေါင်းထဲအလိုလိုပေါ်လာနိုင်ပါတယ်။မကြခင်တည်နိုင်တယ်လို့တွေးခြင်းကသင်ဟာတစ်ခုခုဆုံးရှုံးနိုင်တယ်လို့တွေးလို့ရှိခြင်းကိုဖြတ်ဖြတ်ပေးနိုင်ပါတယ်။ဘာလို့လဲဆိုတော့တဲ့ဟာအချိန်မရွေးတည်နိုင်တယ်လीတည်တာထက်ပိုပြီးဆုံးရှုံးနိုင်တာရှိသေးလို့လားဒါကြောင့်တင်ချစ်မြတ်နိုးတဲ့အရာကိုမလုပ်ဖို့ဘာမှစင်ကြေးပေးစရာမရှိတော့ပါဘူးလွန်ခဲ့တဲ့တစ်နှစ်လောက်ကကျွန်တော်ကင်ဆာရောဂါခံစားခဲ့ရပါတယ်မနေ့9နာရီခွဲမှာစကန်ဖတ်ပြီးတဲ့နောက်ကျွန်တော်ရဲ့ pancreas တရွတ်ရွတ်ထဲမှာအကျိတ်ရှိနေရကိုသိလိုက်ရပါတယ်ကျွန်တော်အစကတရရွက်ဆိုတာဘာမှန်းတော့မသိပါဘူးဒေါက်တာတွေကကျွန်တော်ရဲ့ကန်ဆာဟာကုသလို့မရကြောင်းပြောပြခဲ့ပါတယ်ကျွန်တော်6လထက်ပိုပြီးအသက်မရှင်နိုင်တော့ဘူးလို့ဆိုကြပါတယ်ဆရာဝန်တွေကကျွန်တော်ကိုအိမ်ပြန်စီပြီးအေးအေးဆေးဆေးအနာယူကပြင်ဆင်ရရှိရာပြင်ဆင်မှုပြောဆိုခဲ့ပါတယ်သူတို့ဆိုလိုချင်တာကတော့ကျွန်တော်ကလေးတွေကိုနောက်ဆက်နှစ်မှာကျွန်တော်ပြောချင်တာတွေကိုအခုတည်းကပြောခဲ့ပေါ့နောက်ဆက်ခိုင်းတာနဲ့အတူတူပါပဲဒီယောဂါနဲ့ကျွန်တော်နေထိုင်ခဲ့ရပါတယ်။တညက်နေပါတော့ဆရာဝန်ကြီးဟာကျွန်တော်ရဲ့လေကြောင်းတွေကိုအန်ဒိုစကုပ်ထည့်ပြီးအစာအိမ်တွေဥရီတွေကတစင်တရွတ်ရွတ်အကျိတ်စီကဆဲလ်တချို့ကိုထုတ်ယူခဲ့ပါတယ်။ကျွန်တော်ကငြိမ်သက်နေခဲ့ပါတယ်။ဆရာဝန်ကြီးကထိုဆဲလ်ကိုကြည့်ရပြီးမှတော့စတင်ပြီးငိုကြပါတော့တယ်လို့ကျွန်တော်မိမာကကျွန်တော်ကိုပြန်ပြောပြပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ဖြစ်နေတဲ့အဲ့ဒီတရွတ်ရွတ်ကင်ဆာဟာဖြစ်လိဖြစ်တာနေပြီးခွဲစိတ်ကုသလို့ရတဲ့ကင်ဆာမျိုးအစားဖြစ်နေတာကိုတွေ့ရှိခဲ့လို့ဝန်တာလုံးဆုခဲ့ကြတာပါ။ဒါကြောင့်ကျွန်တော်လည်းအခွဲအစိတ်ခံခဲ့ပြီးအခုတော့ပြန်လဲကောင်းမွန်သွားပါပြီ။သေခြင်းတရားနဲ့အနည်းဆုံးခံစားမှုခဲ့တာပါပဲ။လူတိုင်းမသေခြင်းကြပါဘူး။ကောင်းကင်ဘုံသွားခြင်းတယ်လို့ပြောနေတဲ့သူတွေတောင်မသေခြင်းကြပါဘူး။ဒါပေမဲ့သေခြင်းစရာဆိုတာကျွန်တော်တို့အလုံးရင်ဆိုင်ရမယ့်အရာပါ။ဘသူမှတည်ခြင်းတရားကမလိုမြောက်ခဲ့ပါဘူးတကယ်တော့တည်ခြင်းစရာဆိုတာဘဝရဲ့အကောင်းဆုံးဖန်တီးမှုတစ်ခုလည်းဖြစ်ပါတယ်သူကဘဝကိုပြောင်းလဲပေးတဲ့အရာပါအခုတင်ကအသိဖြစ်နေပြီမဲ့တနေ့နေ့မှာတင်ဟာဟောင်းနှံသွားပြီးတည်ဆုံးရမှာပါဒီလိုမျိုးပြောရတာစိတ်တော့မကောင်းပါဘူးဒါပေမဲ့ဒါဟာအမှန်တရားပါတင်နေရမယ့်အချိန်ဟာအကန့်အသတ်ရှိပါတယ်။ဒါကြောင့်တခြားသူတယောက်အဖြစ်နေထိုင်ရင်တင်အချိန်တွေကိုမဖြုံးတိလိုက်ပါနဲ့။ပုံသေးကားချက်ကြီးထဲမှာပိတ်မိမနေပါစေနဲ့။တခြားသူတွေတင်ကိုဘလို့မြင်လဲဆိုတာကိုတွေးပြီးတော့မနေထိုင်ပါနဲ့။တခြားသူတွေရဲ့ဆွဉံတန်တွေကတင်ရင်တရားဂီတတန်ကိုမဖုံးလွှမ်းတော့ပါစေနဲ့။အရေးကြီးဆုံးကတင်တကယ်ချစ်မြတ်နိုးတဲ့တင်ဟိမတ်တွေတော့ကိုလည်းရဲတဲ့တတိရှိပါစေ။တင်ရင်တဲကနှလုံးသားတွေကဖြစ်ချင်တာကိုလုပ်ပါ။အခြားအရာတွေကိုဒုတိယဦးစားပေးပါ။ကျွန်တော်ငယ်ငယ်တုန်းက The Whole Earth Catalog လို့ခေါ်တဲ့စာအုပ်တအုပ်ရှိခဲ့ပူပါတယ်။ကျွန်တော်တို့ခေတ်တုန်းကသူကတမချန်းစာလိုပါပဲ။လူတော်တော်များများမှရှိပါတယ်။မန်လိုဖက်နဲ့တင်မွေးတဲ့နေရာမှာနေထိုင်တဲ့ Stewart Brand ဆိုတဲ့သူကတည်ထွင်ခဲ့တာပါ။အဲ့ဒီချိန်တုန်းက1960အစောပိုင်းလောက်ပေါ့။ကွန်ပျူတာတွေမပေါ်သေးပါဘူး။အဲ့ဒီစာအုပ်ကလက်နက်ဆက်နဲ့ရိုက်တာကကြင်းနဲ့ဖျက်ထားတဲ့ပုံစံမျိုးပါ။သူက Google နဲ့သဘောတရားတူပါတယ်။ရှာရင်းတဲ့အကြောင်းအရာတွေရှာနိုင်ဖို့လုပ်ထားတဲ့စာအုပ်မျိုးပါ။Google ပေါ်မလာခင်35နှစ်လောက်ထိသူ့ရဲ့အတွေးခေါ်ဟာလက်တည်ဆန်ခဲ့ပါတယ်။သ
သူတို့စာအုပ်ကိုအဆင့်ဆင့်မူမှန်ကြတယ်1980ရဲ့နောက်ဆုံးသူတို့ထုတ်ခဲ့တဲ့စာအုပ်ရဲ့နောက်ကျော်ပတ်မှာတော့မနက်ခင်းနေအောင်အောက်ကကျေးလက်လန်းကလေးရဲ့ပုံပါလာခဲ့ပါတယ်အဲ့ဒီပုံအောက်မှာတော့အမြင်ယူသစာလောင်းနေပါသေးဆိုတဲ့စကားစုတွေပါခဲ့ပါတယ်ဒါကသူတို့ရဲ့နောက်ဆုံးနှုတ်ဆက်စကားပါကျွန်တော်ပေါ်မှာလည်းကျွန်တော်ဒီစကားကိုကျင့်သုံးခဲ့ပါတယ် အခုခင်ဗျားတို့အားလုံးဘွေးရီယာပြီးဘောအတေတခုကိုစတော့မယ်ဆိုတော့ကျွန်တော်ကလည်းခင်ဗျားတို့ကိုအမြင်ယူသစာလောင်းနေပါစေလို့ဆုတောင်းပေးလိုက်ပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်အထပ်ပါမင်ကွန်းကတော့စတီဗ်ဂျော့ဘ်ရဲ့နာမည်ကျော်မင်ကွန်းဖြစ်ပါတယ်ကျွန်တော်ဘောမှာလည်းသူ့ရဲ့မင်ကွန်းအတိုင်းနေခဲ့ပါတယ်ဒီမင်ကွန်းကိုမမြင်ခင်ကတည်းကအဲ့ဒီလိုနေခဲ့ပါတယ်ဒါပေမဲ့ကျွန်
ကတီကေရဖက်ခွင့်ရခဲ့ရင်ကောင်းမှာပဲလို့လည်းတွေးခဲ့ပါတယ်။ဒါကြောင့်အခုဒီစာအုပ်ထဲမှာတင့်တော်အောင်ပါတာပြင်ပြီးကျွန်တော်အစာဖက်ဗရီသက်တွေနဲ့မျှဝေလိုက်တာပါ။ Steve Jobs ပြောခဲ့တဲ့အရာ၃ခုလုံးကိုလည်းသင်ခန်းစာယူနိုင်အောင်ကြိုးစားပါ။ဘဝမှာလောကတန်းကြောင့်မြင့်တဲ့အခါမြင့်မယ်၊နိမ့်တဲ့အခါနိမ့်မယ်။ဒါပေမဲ့ဘယ်တော့မှယုံကြည်မှုတွေမပြောင်းသွားပါစေနဲ့။အိမ်မက်တွေကိုဘတော့မှမစွန့်လွှတ်နိုင်ပါနဲ့။ဒီနေ့သာတင့်ဘဝရဲ့နောက်ဆုံးလေးဆိုရင်သင်ပါလို့မလဲ။ဒီရဗီဒီယိုလေးကိုအဆုံးထိနားဆင်ခံစားပေးကြရတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်။သူစိတ်တက်ကြတိုင်းဖတ်ဖို့ရဲ့အပိုင်းလေးကိုကြားခင်တိဆက်တော်မှာမလို့ဒီရရဲ့ channel လေးကို subscribe လုပ်ပြီးတော့ဖောင်းကြည့်ပေးကြပါအောင်ရှင်။ဒီဗီဒီယိုလေးကိုချက်နဲ့တက်တယ်ဆိုလို့ရှိရင် like button လေးနှိပ်ခဲ့ပေးပါနော်။ကျေးဇူးများတင်ပါတယ်။